ချစ်တတ်တာခက်တာဟောခက်တာကိုအရင်ချစ်တယ်မောင်မင်းအဲ့လောက်ကြပဲဂုံမောက်နေရမလားမင်းအလောက်ကအိမ်ရှင်မလို့ငါ့ကိုပဲပြုတ်ပြမရှင်းဟို LSC ကိုဒီစားတော့ပြန်မင်းကိုလက်ထပ်လိုက်တော့ငါအခုလိုမျိုးစိတ်ဆင်းရဲနေတာသိလားဘာပြောရဲတော့ကိုနေမှာဘာလို့ပြောလေးစနေနေလက်ထပ်ခဲ့နေရလဲဟမ်ဆောင်းရပါဘူးငါ့ကိုလာမပြောနဲ့ကြားလားအောက်ကန်တာဟုတ်ကဲ့အချမ်းသာပြီးသိတယ်မရှိအောက်ကန်တာကငါတော့နေလို့ပြေလို့ကိုယ်ပဲလာပြငါငါရင်သိလား你那个爱豆一直把逼你，没完了，我都叫我分钱要。ရှင်ကျမပေါ်မှာခတ်ခဲ့တဲ့အစိတ်ဆူးတွေရှင်းရင်ထဲမှာစိုက်စေခြင်းလားအဲ့ဒီစိတ်ဆူးတွေစူးပြီးနေခဲ့လိုက်